ကျွန်တော်တို့ပြည်သူ့ကျင့်ပြင်ခွင့်တွေနေ့တိုင်းငယ်တွေမတော်တော်လေးမှာကြုံကြည်ပါလေကွာ။ဟမ်။တိုင်းပြည်ကိုလူတွေနဲ့ဟိုကျွန်တော်တို့အားလုံးကြောက်အောင်ဟုတ်ကဲ့။ဒီနေ့က